Ja, ich hole dich also, ja. Tiny Muroma Judy. Do you go to your baby?
ပုံလူတွေနော်ဒီဖုန်းတွေကလွယ်လို့တောက်အတုပြန်နော်ကျွန်တော်တို့မှဘာမှပြေးစရာမလိုဘူးနော်နော်ဒီဖုန်းတွေကလွယ်အတုတယ်နော်နော်ဒီဖုန်းတွေကလွယ်တခြားဖုန်းတွေသုံးပြီးတော့မှပုံလူတွေသုံးနေအတုပြန်နော်လိုင်းမရှင်အတုပြန်အဲ့ဒါလေးမှတ်ထားလိုက်နော်နော်ဈေးကွက်နေကုန်ဈေးကွက်လေးပေါ့နော်တော်နေကတော့ Google ထဲသွားတယ်ဗျဒီမှာ set indice ဆိုတယ်နေတယ်ဗျနော် set indice ဆိုတယ်စင်နာဆိုသူပြောင်းပြီဆိုရင်ကျွန်တော်ထိတ်စီးလေးနည်းနည်းညင်နေချင်းခဏဆောင်းလိုက်ပါနော်ဟုတ်ကဲ့မင်းကပြောတယ်ဒါကိုတလောညနေမှာလာထွက်တာဟုတ် Thailand set ဆိုရနော်69ဗျနော်အဲ့လိုနက်ခတ်လို့ထွက်လို့ရှိရင် तू အပူပါပါနက်ခတ်လာလက်တယ်ဗျနော် तू ကဒီမှာကြည့်တဲ့ကျွန်တော်ကြည့်တဲ့ open ဆိုတဲ့နေရာမှာเนาะကြည့်တဲ့ open ဒသမ69ပြန်เนาะဒသမ69ဆိုရင်အမှန်တည်းမနဲ့စင်တိုင်းမှာပြောင်းလို့69ဆိုတော့နှလုံးပေါင်းတော့9ပေါ့ဗျာ तू อ่ะကျွန်တော်ပြောတဲ့ဆိုလို့ရင်ဒီပြန်9ပိုင်းသို့မဟုတ်ရင်9 break အဲ့ဒါကိုကျွန်တော်ဆိုလို့တာပေါ့เนาะဒီနေရာလေ9ပိုင်းသို့မဟုတ်9 break ပြန်အဲ့ဒီနေရာမှာကျွန်တော်တို့69ဆို5 5ပါဝါ3ညပြ3ညသူ့စီမယ်ဆိုရင်5နဲ့50 55 58ပြန်တော့မွေးကနန်းတူနေရနော်ဒီမှာနော်ဒီကောင်လေးကဟို58 55လည်းမွေးကနန်းပဲနော်ဟိုနှလုံးတည်နေလေမင်းညပြရတဲ့မွေးကနန်းလေးအဲ3ည5 3ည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 အဲ့တော့ကနားဒီနေ့ကတော့ထပ်တာများတယ်နော်ဒီမှာ3နဲ့ဆိုရင်32 39 30ကနားတော့ဒါနေကုန်ထိုးရတာပဲနော်ဈေးကွက်ရဲ့နေကုန်ကစားတဲ့ထဲမှာ तू ကဒသမ69ဆိုတော့9ရတယ်ဗျ9ပိုင်သုံးဖို့9ပြိပြန်နော် तू က9ပြိကိုလာဆိုလို့ညွန့်ရည်ညွန့်တာပေါ့ဗျာရည်ညွန့်တော့ကျွန်တော်တို့ဒါနေကုန်ဆိုလို့ရှိရင်50 55 58 3ည5 3ည3ည3ည3 3နှစ်3နှစ်30ဘောနော်ကျွန်တော်ကြိုက်ရည်တကွက်ကြိုက်ပါဗျမနဲ့ကောနော်ကျွန်တော်နောက်ပြီးကြတော့ကျွန်တော် 23 လို့ကြိုက်တယ်ဗျဒါကျွန်တော်ကြိုက်တာကိုပြောတာကဘာလို့ကြိုက်တာလဲဆိုတော့ကျွန်တော်ချက်တော့ပြမယ်နော်နောက်ထိုးကျင်တာနော်မနဲ့ကောမနေ့ကလည်းလာထားနော်ကျွန်တော်ဒီမှာပြလိုက်တော့မယ်မနေ့ကကျွန်တော်ကြည့်လိုက်တာနော်မနေ့ကတော့ဒီလိုနှလုံးပေါင်း30ပေါ့နော်အပေါ်မှာဖြစ်တာပါ30ပေါ့ဒီ3လုံး30ဒီ3လုံး30နှလုံးပေါင်း5ပေါ့နော်ကျွန်တော်တို့ဒီမှာပေါ့နှလုံးပေါင်းဒီမှာ30ပေါ့ sorry ဒီမှာ30နှလုံးပေါင်းမှာ30ဆိုတော့ကျွန်တော်မနေ့ကဒီနှလုံးပေါင်း5ပေါ့နော်5ဆိုတော့ဒီနှလုံးပေါင်း5ဒီနှလုံး3လုံးပေါင်း5ဒီ3လုံးပေါင်း5ဒီမှာကျွန်တော်တို့မနေ့ကဒီမှာလာတွေ့တာဒီမှာပေါ့နော်နှလုံးပေါင်းဒီမှာ4ဖြစ်လို့ဒီ3လုံးပေါင်း4ဒီ3ထိပ်ဒီရှစ်ထွက်သွားလို့ဒီ3လုံးပေါင်းဒီ3ထိပ်လို့ရတာဟုတ်ဒီနောက်ခုအခုကျွန်တော်ကြိုက်တာဒီကလေးပြကာလာချေတဲ့ကျွန်တော်သွားပြလိုက်မယ်เนาะအဲ့မှာရှင်းတော့ PC တဲ့သွားလိုက်မယ်အဲကျွန်တော်ဒီတိုင်းเนาะဒါလေးကြိုင်ထူဂျန်နယ်ထောက်တွေရရှိရเนาะ99တက်ပြ9ဖြစ်လို့ဒီမှာ3939က9တာပြเนาะ4 4နှစ်8ဖြစ်လို့သူအထောက်တွေများကြီးနေเนาะ4နှစ်8ဖြစ်လို့ sorry ပြ4နှစ်8 4ဖြစ်လို့3968ဒီ4တာပြ6635မလို့ပြ58ရှိတဲ့အတွက်5ဖြစ်အောင်နှစ်ထိပ်ပြကျွန်တော် 23 ကြိုက်တယ်ပြတကောထဲနော်ဒါမနက်ကိုကြိုက်တယ်ပြနော်ကျွန်တော်ညနေခဏညနေမှာလွှင့်ပြပြနော်မနက်ကို23ကြိုက်တယ်နေကုန်နော်39လို့ညနေပိုင်းကြသွားခဲ့ရင် site သဘောတရားရကျွန်တော်တို့ရှိရပြနော်ကြာပြီးရမပြတ်ခဲ့တာနော်ပြလိုက်မယ်လေးမပြောက်ရအောင်နော်သူကဘာလို့လဲဆိုတော့ပတ်ခိုင်းတာမဟုတ်နော်ကျွန်တော်တို့ဒီခဏတွေမထွက်ပဲမနေဘူး14ဆိုတဲ့ခဏတော်တော်လေးတော့အကောင်းနေပြနော်တုံးကိုကြတိုင်းကြတိုင်းကျွန်တော်တို့เนาะဒီတုံးကိုညနေပိုင်းမှာကြတိုင်းကြတိုင်းတစ်လေးကအကောင်းတယ်ဗျလိုက်ကြည့်လိုက်ပေါ့เนาะအဲစကားပြောကလူတွေလည်းများလို့ခဏမနေကြည့်ရအောင်ဒါဒီပဲဈေးကွက်เนาะဒါဒီပဲဈေးကွက်ကဟာလားဈေးကွက်မှာကျွန်တော်တို့ဗာကြဈေးကွက်5လာပြတာเนาะ5ထိပ်ကိုပြသွားတာဗျเนาะဈေးကွက်ဒီ5ထိပ်ပြเนาะ sorry ကျွန်တော်ခုနထိပ်မပြောလိုက်ရเนาะဒီတမှာတတိထားကကျွန်တော်ထိုးမယ်ခဏလေးအပြည့်ဈေးကွက်ပြန်ပြမယ်နော်ထိပ်စီးပြန်ပြလိုက်ထိပ်စီးဒီမှာတစ်ခါလဲပါဘာကောင်းလဲဆိုတော့
ကြည့်ရတာတက်တမ95ဆိုတူတီဒီမှာငါးထိပ်ပြရတယ်မနေ့ကနော်ကျွန်တော်လိုက်တာ23ဟိုဘက်နှစ်ချက်လို့ကြာတယ်နော်ငါးထိပ်ပြရတဲ့အချိန်မှာကျွန်တော်ဘာကိုထိုးမလဲငါးပါတယ်50ကိုပဲထိုးမလားငါးငါးထိုးမလားငါးရှစ်ထိုးမလားနော်ဒီငါးကိုတတိထားနော်သူငါးထိပ်လာပြထားတယ်ဗျာနော်ဒါဈေးကွက်မှာငါးထိပ်လို့ပြရတယ်နော်စိတ်ဆိုးတော့ကိုမေကိုလိုးလိုက်ကွာရှင်းတယ်ကွာမင်းကိုစိတ်ဆိုးအောင်မင်းဖြစ်တက်လိုးနေမင်းငါလိုးနေလို့လားကွာရှင်းလာကွာမင်းပြောရတာစကားရိုင်းစတန်ပြောရတယ်နော်တန်အောင်လို့ကောင်းနေတယ်တတမနော်မငါးထိပ်ပြတော့နော်ဒီဖုန်းနေလွှဲတော့တခြားမပေးစရာမလိုနော် Viber မသုံးဘူး Messenger ခဏမပေးဘူးဖုန်းကလည်းခဏမပေးဘူးနော် Hide တာဟိုလာဒီလာမရှိဘူးတခြားမပေးစရာမလိုစေတနာတင်တယ်ကြိုက်မှကစားနော်ပုံတို့အတုတွေတတိထားအစ်စ်က like ရှိတယ်နော်၄၃လုံး၃၄၅၄၃၅ဖုန်းများနော်တက်တက်လုံးကျွန့်ခန်းလိုက်မယ်ဘေးတော်တောင်းမွေးနော်ခုနှစ်နှစ်တွင်မှာ25ရှစ်အင်းရဒီဖုန်းနေမထည့်ဘူးနော်လူလိန်နေများလို့ထည့်တာ25ရှစ်49 513939ပြန်နော်ဒါကျွန်တော်တို့မြင်တာပြတချက်မပေးစမ်းလို့ကြိုက်မှကစားမကြိုက်မစားနေဒီကောင်ကငါးထိပ်လာပြရတော့နော် fight top ဆိုတာငါးထိပ်မှလည်းဒါပဲထိုးစရာရှိတာသူကန့်ဒီ3ခွက်ပေါ့နော်ဒါဒီကျွန်တော်ပြောခဲ့တဲ့258မှာမနေ့ကပြခဲ့တဲ့258မှာခြေ3လုံးထွက်ထားတဲ့အတွက်ကို5ဖြစ်လို့နော်မနေ့ကလည်းဒါ3လုံးပြရင်လည်းကျွန်တော်ရှင်းခဲ့ပြီမွေးကနန်းဒီ55 55 58ရှိတယ်ဆိုတော့58လို့ဟာမျိုးလို့55လို့ကောင်းတယ်နော်ထိုးလို့ရမှာရကျွန်တော်မသိဘူးနော်မပြ58လေးဟာမျိုးလို့ထိုးပါတော့တော့23ကြိုက်တယ်နော်နော်ကျွန်တော်တို့မင်းထီတော့တင်တဲ့ဟာအကျန်လာပါလားလူမနော်နောက်ပြီးကျ39ကြလို့ရှိရင်ဗျာနော်တုံကူကြတဲ့ဆိုင်လေးရှိရပြမယ်ကြာပြီနော်ပန်းမြူသူတွေတင်ခဲ့တာနှစ်ချီနေပြရိုင်းနေချင်းထွက်သွားနော်မင်းတို့ဆဲမခံမှာကြောက်ရင်လာမရှုံးနဲ့ရှုံးရင်မင်းတို့ကိုမေကိုလိုးတွေအကုန်ဆဲခံမှာမင်းတို့အတုတွေအကုန်ခေါ်ပြီးကင်ခံရလိမ့်မယ်မှလားနော်ဒီဘာကောင်လဲတော့ရင်စဉ်းစားပါလိုက်ဒဲသမားရောမင်းတို့ဈာရှိရင်ကြိုက်တဲ့နေရာမှာချင်းလို့ပြောပြီးသွားပြီဆောက်စင်မင်းတို့ပတ်စံမရှိလို့လူချင်းရိုက်မယ်လို့ပြောတာငါရှင်းလားစားရှိတော့လာခဲ့လိုက်ရောเนาะမင်းတို့သူများဒုက္ခပေးပြီးတော့မှလိလိုက်ပြောင်းမင်းတို့စိတ်ဆိုးနေမင်းမေကြီးလိုးလို့စိတ်ဆိုးနေရလားကဲစိတ်ဆိုးတဲ့စတီကတင်နေကောင်းလေရှင်းနေเนาะဟုတ်တယ် तू စိတ်ဆိုးအောင် तू မတက်လိုးလေလို့လည်းပြောလိုက်အောင်မကောင်းကိုနေရကိုနေပေါ့ကိုလို့ကိုလို့ကဒေါန်းစားဒေါန်းစားနေရနေရတော့ကစေတနာကြလာမရှုပ်ရဘူးကအဲ့ရှင်းနေမှချလိုက်ပါကြည့်နော်39လို့ညနေကြာသွားခဲ့ရင်နော်ဒါပန်းမြို့သူတက်ကနော်ဒါကြာပြီနော်39လို့ကြာသွားခဲ့ရင်မလေးမပြောက်ဘူးဗျာနော်လေးလေးမဟုတ်ဗျာအခုကကျွန်တော်ဒီချက်မှာကြိုက်တာဆိုလို့ရှိရင်ကျွန်တော်49နဲ့55ကြိုက်တယ်ဗျာနော်ဒါဒီတပတ်မှာလေလေးမပြောက်ရအောင်နော်39လို့ညနေကြာသွားရင်ကြာသွားရင်သူ့အောက်လေးချိန်မှာထွက်ပြရတာဗျာနော်ဒီမှာကြာသွားရင်ဒါတင်ခဲ့တဲ့ဥစ္စာကဒါနှစ်နှစ်ကျော်ပါပြီနော်တခါမပြတ်ခဲ့ဘူးနော်ဒါမွေးကနန်းအနေနဲ့ပြတာနော်ဒီမှာလေးမပြောက်ဘူးပြနော်လေးမပြောက်တဲ့ဟောက်ဒါပဲထွက်တယ်ဗျတစ်လေးတော့တတိထားပါနော်ဒါမျိုးလေးဒါကျွန်တော်တိတာပြောတယ်ညနေကနန်းညနေ live လွှင့်ပေးမယ်ကဲအားလုံးပဲမင်္ဂလာပါကျွန်တော်တို့ဒီချမ်းမပြေးစရာမလိုဘူးအစ်စ်ဒီ live ရှိတယ်ဗျနော်ကြိုက်ရင်ကစားမကြိုက်ရင်မစားနဲ့ကဲမင်္ဂလာပါနော်